QF fan ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်စောင်းအပိုင်း84တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်စောင်းလို့ပြောခဲ့ပါတယ်ကိုဘဝကိုတစ်ခုစီတစ်ခုစီတစ်ခုစီတစ်ပိုင်းစီတစ်ပိုင်းစီတစ်ပိုင်းစီလို့ပြောရတော့စိတ်ထဲမှာမှတ်မိတာလေးတွေတစ်ခုချင်းတစ်ခုချင်းပြောလာခဲ့တာမှတ်မိတာလေးတော့အများကြီးပေါ့အဲဒါပေမဲ့လို့ကိုမှတ်မိလို့ပြောချင်တိုင်းပြောလို့ရတာရှိတယ်လို့ပြောချင်တိုင်းပြောမရတာလည်းရှိတယ်ဟာအရှင်ဖေရအဲ့ဒီကြတော့ဘာဖြစ်လဲကိုဘဝအကြောင်းဖြောင်းဖြောင်းပြောပါလားအရှင်ဖေရဖေးရိုက်တတ်တာတွေရောဓာတ်တွေရောဓာတ်တွေတော့အရှင်ဖေရပြောသေးတာပဲဟုတ်တယ်ဒါပေမဲ့ကိုပြောလိုက်တာဟာနားထောင်တဲ့သူတွေအတွက်အကျိုးရှိဖို့ဘဝဖြောင်းဖို့ဒါတွေကိုအဓိကထားပြီးပြောပြခြင်းနဲ့စိတ်ကတော့ရှိတာပေါ့အဲအခုပြောခြင်းနာကတော့ငယ်တော့မများအသက်ကြီးခြင်းနာမများအသက်ကြီးခြင်းနာဆိုတာအမျိုးမျိုးပေါ့လေဟက်ကောင်လေးเนี่ยกะเลีสิดีดิอะห่านี่ไม่ลงเนี่ยลูกโหมันตั้วอ่ะดีไม่ตั้วอ่ะสอยแม่ๆอัตแท้จี้ฉินน่ะด่าตะเมียวอ่ากะเลีหลูนี่เปียนเนาะเลยเนี่ยไม่จี้ไม่เงินเนี่ยเปียวขานน่ะตะเมียวดิอธิกะก็15เน16เนี่ยพอดิไอ้ดิอายุเนี่ยตะอาขัดตาพอดิเนี่ยถ่ายอ่ะโหไอ้ลูกมีบะเปียวลูกแม่ๆอัตแท้จี้ฉินน่ะตะไบခုအသက်ကြီးချင်တာကတခြားအကြောင်းတစ်ခုကြောင့်အဲရက်သေးရွာထဲမှာနေတာလीကိုတိုးရွာတိုးရွာတလေးရလဲရှိအရင်တော့ကတော့စကိုင်းတောင်ယူသောတာပန်ရွာလို့ခေါ်တာတရက်ပင်စိတ်ကိုရွာလို့ခေါ်တာခုတော့တရက်ပင်စိတ်သောတာပန်ထတော်ပိုင်းသောတာပန်ရက်ွက်လို့ခေါ်တာပေါ့ခုတော့မြို့စင်းရင်းနဲ့တွင်ပြီးရက်ွက်ဖြစ်တိုးရွာတလေးထုံးစံအရာကိုစိုးမြင့်တို့ကိုသိန်းလိုင်းတို့ကိုထွေးမြင့်တို့သူတို့ကလူပြိုကြီးတွေပေါ့ကိုကကလေးရှိသေးတာပေါ့၄တန်း၅တန်းရှိပါတယ်ဟိုကိုဝင်းမောင်တို့ကိုမြဟန်တို့ဆိုလဲအခုထက်အကြီးကြီးပေါ့ညညဆိုဘာလို့ကြတော့ဆိုဆံပြုတ်ပြုတ်တော့ကြတာတွေရှိတယ်အပြော်လတာတာတွေပါတယ်ပေါ့ဒီတပေါင်းလာပြီးတော့တရအဲ့မလတာတာမတာတာတောက်ချင်တောက်ကြတာပါပဲသူတို့ဆံပြုတ်ကတော့ဆံအနေနဲ့နိုးစီဘူးတစ်လုံးနှလုံးဆိုပြီးတာပေါ့ဒီဟူးကြီးတွေနဲ့ပြုတ်ချလိုက်တော့ဒီဘုံသုံးလေးလုံးတော့ဆိုအများကြီးတောက်လို့ရမမီသေးမမီရေဆိုသူတို့လူကြီးတွေလောက်လိုက်လောက်ရတာပေါ့သူတို့လူမျိုးကြီးတွေလောက်ကိုလိုက်လောက်ရတာပေါ့ကိုဘာရှိဦးမှာတော့၅တန်း၆တန်းလောက်ရှိဦးမှာမမီသေးဆိုရည်စရာပဲလားရည်ချင်းစရာပဲလားမသိအဲ့ဒါပဲအရင်ပြောရမလို့ဖြစ်တယ်သူကတိုက်ပေါ်လို့ခေါ်ကြတဲ့ဘမုန်းနိုးနေတဲ့အိမ်ပေါ့လေအဲ့ဒီတိုက်ပေါ်ရဲ့ဘေးနားမှာတရက်ပင်လဲရှိတယ်အဲ့ဒီနားဒီမှာဒဲအိုးကြီးနဲ့ဆံမျိုးပြုတ်ကြတာပွက်ပွက်ကိုဆူးနေအောင်ဆံမျိုးပြုတ်ပြီးတော့မှငားဖမ်းကြတာငားဖမ်းပြီးငားတွေထည့်ကြတာပေါ့လေငားခတ်ဆံမျိုးကတော့အရင်လောက်ထားကြတော့သေချာတောင်ဆံမျိုးမမှတ်မိပါဘူးမှတ်မိတာတခုရှိတယ်အဲ့ဒီညာတော့ဟာဆံမျိုးတောက်လို့ကောင်းတာတောက်လို့ကောင်းတာဆိုပြီးခက်ခက်တောက်ကြတာပေါ့လေအိုင်းနဲ့လာပြီနေမဟုတ်ဘူးမောင်းနေဓာမီနဲ့ထိုးပြီးခတ်ကြတာပေါ့နောက်ဆုံးအိုးဟိုဟာလေးဆံပြုတ်နည်းနည်းပဲကြံတော့မှခေါင်းကြီးခိုင်းနေအောက်ထဲကဖားပြုတ်ကြီးကကုန်းပြီးပေါ်တဲ့လားဟိုအိမ်သာဘဝပဲခုံဆင်းလိုက်သလားတရက်ပင်ကပဲခုံဆင်းလိုက်သလားမဖားပြုတ်ကားကားကြီးတဲ့လားထွက်လာတာပေါ့လေဟိုတောက်ပြီးဘလို့လို့အန်လို့လည်းမရပြုတ်လို့လည်းမရအမဲချိုတဲ့ဟိချိုတဲ့ဟိနဲ့နေတာပေါ့လေဒါတော့တဘာဝတွေပါပဲအဲไอ้โดดบาวาเนี่ยบาดิอัจจ์ป่าตัวตรงสุดงาพั่นนี่อะยังပြောเก๋บูราบาดิพ่อมุงาเมียอภิยะย้ายตาอะมะขันตูตาเมียเห็นเมียมั้ยตูเมียบีไอ้งาซาโหหิ้นเช็ดซาเลยะบ่ตูเมียเห็นเมียมั้ยพ่อมุงโนตาตะมี้ดิงาเมียดาไม่จ่ายดาเมญะจะอเปียวลุกจ่าတော့ตูรุเนี่ยไล่ပြီးတော့ลุกจ่าละดิพั่นเนี่ยโอ้ญาติสุมีกั่วกะลีดิเนี่ยดัมมี่ลีดิเนี่ย
ไล่ไปแล้วเนี่ยแท้มาคุณรู้ပြောရဲ့ဟိုကနေဆင်းဆိုไก่ซောင်းนวยนี่ตรุซင်းไข่ซင်းย่าล่ะหลูจี้ดิไข่เนาะบาลุโซฉินตองอสุจี้เนี่ยฉินตองอสุโซไปมางาไม่ถั่วออกเนาะหลုံว่าดาบ่เลยตะคราวนี้บรรทุกไอ้หยังฉินตองยูล่ะมาแล้วไม่รู้ปะเล็ดจี้อะล่ะฉินตองปะเล็ดจี้เนี่ยไล่ไปงาพั่นย่าอะแล้วคราวนี้จ้ะတော့ไอ้ษาดิโหวะลုံးนะลုံးเนี่ยตันไปไล่เลุ่ยอ่ะ ဖန်ခဲ့ဘူးတယ်။နှောင်ကြုံရင်ခါနာတဲ့အကြောင်းပြောပြမှအဲ့ဒီငါဖတ်တဲ့အကြောင်းလေးပြောပြအောင်မယ်ပြပြဆုံး။ခုတော့မြန်မြန်အသက်ကြီးချင်တာပဲပြောတာ။ရှေးကလူတွေလှုပ်တာလိုက်လှုပ်ရတာ။တော့ရတယ်လေးဆိုတာအဲ့လိုပဲလေ။ရှေးကလူတွေလှုပ်တာလိုက်လှုပ်ရတာ။အကိုကြီးတွေရှိတယ်လူပြိုကြီးတွေရှိတယ်သူတို့လှုပ်တာလိုက်လှုပ်ရတာလူပြိုပေါက်စားတယ်။ လူပြောပေါက်စားတွေကိုကြည့်ပြီးတော့ကလေးယောက်ျားလေးတွေအဲ့လိုလိုက်ကြည့်ရတယ်။အဲ့ဒီမှာစဉ်းစားမိတယ်။ငါဖန်းတော့။သူများအသက်ဖန်းတယ်မကြိုက်ဘူး။စိတ်တက်ကမကြိုက်ပြီမယ်အများလောက်တာ။ရှေ့ရလူကြီးတွေလည်းလှုပ်တော့ဒါကြီးကလှုပ်တဲ့နဲ့ဟာကြီးလိုပဲဖြစ်တာ။ ဒါလှုပ်တဲ့နေဟာလားမလှုပ်တဲ့နေဟာလားစဉ်းစားမနေနဲ့ကွာမင်းဆံမျိုးတောက်ချင်တယ်မို့လားဆံမျိုးတောက်ချင်လှုပ်တာလှုပ်အဲ့လိုနဲ့ဆော်ခဲ့ရတာအခုဘာသာရေးနယ်ပယ်ယဟန်တန်ကဖြစ်လာတော့ဒါတွေကပြန်ပေါ်တာပေါ့လေကလော်ခဲ့တာတွေဖန်းခဲ့တာတွေပြီးကြတော့အိုးပြန်အောင်မပြောရအောင်ငါးတွေကိုလှုပ်ခဲ့တာတွေဒါမှစဉ်းစားကြည့်တယ်ဒါကြီးကမဟုတ်လောက်ဘူးလားမလှုပ်တဲ့ဘူးလားလှုပ်တဲ့တ
ပြေးမှာလိုက်ပြီးငါဖမ်းပြီးပြုတ်စားတဲ့ဘာညာတော့မရှိတော့ဘူးနဲ့သူပါတယ်ခုဒါပြောတာကြားလို့တော့ပြုတ်စားမနေကြနဲ့ဟေ့တို့ရက်ရွာဟာနေတို့ကြောင့်ဖုံးမကနီးပေးတယ်ဟေ့သူတို့ငယ်တုန်းကတလူစားခဲ့တယ်ဟေ့မမလေးတို့ငါးတွေဖမ်းအောင်မလို့မလုပ်ကြပါနဲ့တော့အကုတို့မြအောင်လုံးတော့မြမြအသက်ကြီးချင်တာကတိဆောင်းတွင်းသူတို့မဆင်းမဲနဲ့ငယ်တဲ့ကောင်ဟောက်နေမလို့ဆင်းဆိုတာမျိုးဆောင်းတွင
I don't send it at Luji or Bava, do out of Dame go wine good, saying Bob Pambo. Luji, the room loaching and get it to the kind of lalo, but you may not be Luji loaching under by. Not the cua. Oh, Kung Eredu, Jida do a kind of maloche, look, Mimia, and the Jijan, the mew. Daddy loaned at Mayella. Gongella. You are good to lay tones and mulu, Luji look down like lone yada la. The chatter say them a pimmy. The chatter chill out where Pieta, but who you mean, Pippa? Tammy, Mammy and Luji pitching is or a ballet or Lucana go, Mammy and Luji pitching at the mew. Say that a thing, Mammy and Luji pitching at the mew. Etta ladies and army. Pomuboa, a young boy in Oakway. You go monomari, and I need a lap of your need, Abbe. Tell me the cuddly jetter, the yote, the vare body, Kulusoino, Lulusoino, the yote. Me can be doabi, easy the o. Lonnie ye lelony, how you do a ye sing go yard. Ludi ye two be the chin chana, you love Ludi at Mono, the ingo. Chana, you go lagaria doa, with a ganama mane. Who shall you money, bido? Ne twella, Iji. Natural Aramoli, natural Araichi, Bido. Go senza, senza. Negria, negria, and look to your red one. The Kali H and Eddie Mikambia, Mikamo, A, Bia, the Sanai, the Chama, Abia. Mohuli, get don't leave you low, and so on. Senza, Chidi. Lungia, ne Bido, Luji, a county, you by saying a gila that. စိတ်ကြီးလာဖို့အရေးကြီးတယ်အသိဉာဏ်ကြီးလာဖို့အရေးကြီးတယ်ဒါလေးဖြစ်ခဲ့တာအဲ့ကြတော့လေပြောစရာဖြစ်တယ်ပေါ့တရက်တည့်ရွယ်6တန်း9တန်း7တန်း9တန်းနဲ့များဒီလူတွေစဉ်းစားသလားကြီးကြီးကျယ်ကျယ်လို့သူများပြောလေပြောခံရခုနကပဲမိကုန်တစ်ခုမေးသွားတာလေဖြေလိုက်ရသေးတယ်တရားပါတော်ဝင်တယောက်ကဘုရားဝင်နေဖတ်ပါတယ်လေ့လာပါတယ်တဲ့
ဖျားလောင်းမွေးကလေးကလမ်းလျှောက်တာဆိုတာဒါဖြစ်နိုင်တဲ့ဟာမှာအဲ့ဒီခေတ်ကဒါဆိုရင်ပီစီဘယ်နှခုနှစ်ကပေါ့လေဖျားမွေးတာဒါဆိုရင်လည်းတမိုင်းတင်တဲ့ခက်ပါပဲဒါတွေကတမိုင်းဆရာတွေပြောခဲ့ကြမှာပေါ့လို့အဲသူတို့ကအဲ့လိုလေးထောက်ပြတော့အေးယုံကြည်တာမယုံကြည်တာဒါပိုင်းမေးလို့ဖြေပေးရမှာဒါပိုင်း ဖျားလောင်းမွေးဖွံ့ဖွားခြင်းလမ်းခွန်လမ်းထအလျှောက်တယ်ဆိုတော့မယုံမယုံနဲ့ပေါ့အဲကောကမတ်သမီးလောကမှာငါအမြဆုံးလို့ပြောတာလေမယုံနဲ့ပေါ့မယုံနာရဒါမဲ့လို့အခု၆နှစ်ခွန်နှစ်နဲ့သားလေးတွေနဲ့တရန်တန်းတင်စရာမလိုပဲနဲ့ပါရဂူဘွဲ့ဖြေခွင့်ပေးပြီးအောင်သွားတာတွေတပုံကြီးဆယ်လေးငါးနှစ်သားတွေနဲ့နိုင်ငံတကာမှာငယ်ငယ်ရွယ်နဲ့ကိုပဲ ပြေးစီတက်ခွင့်ရသွားတယ်တပုံကြီးအသက်အရွယ်နဲ့မဆိုင်ဘူးဆိုတာဒါတွေရက်ကော့ရှိတယ်အဲ့ဒါတွေကြတော့ခုခေတ်မျက်မှောက်ဟာကိုလက်သင့်ခံပြီးတော့တို့ထေရန်ဝါဒဖျားရှင်ကိုရောမြတ်ကြီးရဲ့အကြောင်းဖျားတရားတန်ခါအကြောင်းဒီဓမ္မခန္ဓာပေါင်း၈000လေးတောင်ရောဒီပါဠိတော်ထာဂရာဒီတမိုင်းမှတန်တင်ခဲတာကြတော့ဘာလို့မယုံရတော့ဒါမဲ့တို့ကယုံအောင်ပြောတာမဟုတ်ဘူးတမိုင်းမှတန်တင်ခဲတာပဲဒီခုခေတ
ပြင်းရှင်းပေးပါတယ်သူ့ကိုယုံကြည်ဖို့လည်းမပြောဘူးမယုံကြည်ဖို့လည်းမပြောဘူးယုံကြည်မှုမယုံကြည်မှုဆိုတာဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်ပြောတယ်မယုံကြည်တဲ့သူကိုလည်းငါယုံကြည်အောင်မပြောယုံကြည်တဲ့သူကိုလည်းငါပိုယုံကြည်အောင်မပြောယုံကြည်တယ်မယုံကြည်တာကကိုယ်အခွင့်အရေးနဲ့ကိုယ်ကြိုက်တယ်လို့ယုံကြည်လို့ရတယ်မယုံကြည်လို့ရတယ်ဒါပေမဲ့ဘုရားအနေနဲ့ကတော့ညာမှာပြောဘူးအမှန်တိုင
ကိုယ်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 
Pama atu chusa atu siam lu. Angere dua jire dua pi, luji pi, omian omian sesa me lu le meja. Omian omian lejeng an lu me solu le. Meja udah tu tu bahwa di be. Tu tu bahwa. Tu tu bahwa lu lu pi lade demat tadi dia. Pemuno dah ye atu chusa siam lu. Lu lu pi malaraga. Sida ye lu me bawa ni, sida ye luji bawa pi bu. Adinya ye lu me bawa ni, adinya ye luji bawa pi bu. ถ้าหลุลุผิดมะล่ะไหนจู้กูจู้ซ่าอ่ะปันวัญจิอตันวัญนี่กูจี้พี่တော့ปันวัญจิอตันวัญจองหมู่ย่อกู้เยอตวินใส่ท้าจองย่อดาดิกูจี้พี่တော့ใส่ดัดเยียกะเปียงเล้อองกูจู้ซ่ามาเปียงเล้อองกูจู้ซ่ามาอะแล้วใส่ดัดเยียกูเงยอ่ะนี่จี้อองลงอ่ะ อติญญาเยียะโหเงยอ่ะนี่จี้อ่องลงจ๋าลงอย่ามาไอ้ถ้าเป็นพมัวผิดเฉินล่ะเงยกระเดียไอ้สิทธิ์นี้တော့ရှိတယ်ဒါနဲ့ဘာနဲ့တွေ့တွေ့ဘာနဲ့မြင်မြင်ဘာနဲ့ကြုံကြုံလူငယ်ရာကကြီးတာကတဘာဝစိတ်ငယ်ရာကကြီးဖို့ကြတော့ကြုံတိုင်းကြုံတိုင်းတွေ့တိုင်းတွေ့တိုင်းမြင်တိုင်းမြင်တိုင်းကိုသတိထားမှရမှာအတွင်းတက်ခံအနေနဲ့ကတော့စိတ်တက်ကိုကြီးမားမြင့်မြတ်ခြင်းနဲ့စိတ်လေးပေါ်ရမှာ စိတ်ငယ်တာကိုစိတ်ကြီးအောင်ကြိုးစားခြင်းစိတ်လေးပေါ်ရမှာအဲ့ဒီကြိုးစားခြင်းနဲ့စိတ်ကလေးရှိမှလေပဲအရာရာကိုအကြောင်းပြုပြီးစိတ်တက်တွေကြီးလာမှာအဲစိတ်တက်ကြီးတာနဲ့ပတ်သက်ပြီးပြောရင်ကိုယ်နဲ့တွေ့တဲ့သူတွေကအချိုးကျတဲ့လူလည်းရှိမယ်အချိုးမကျတဲ့လူလည်းရှိအချိုးမကျတဲ့သူကိုစိတ်ပြက်နေလို့ကတော့ကိုယ်စိတ်တက်မကြီး အချိုးကြတဲ့လူတွေကိုတွေးလို့သဘောကျနေလို့ကတော့ကိုယ်စိတ်တက်မကြီးဘာဖြစ်လို့ဒါပုံမှန်မယ်ရုပ်ပိုင်းဆိုင်ရာမှာသူဟာသူကြီးကြီးလာတယ်လို့စိတ်ပိုင်းဆိုင်ရာကြတော့လေအချိုးကြကိုယ်နဲ့အဆင်ပြေတဲ့သူတွေးတဲ့သဘောကိုကြလို့အချိုးမကြအဆင်မပြေတဲ့သူတွေးတဲ့သဘောကိုမကြလို့ဒါသူ့လို့ကိုလူတွေရဲ့ပုံမှန်ပဲပုံမှန်ပဲ
Eri puma mute, mien malan nain, no, adinya mien em corn nain. Dami shimpia blue lomely. A chumajare do doing blue lomely. A chumajare luded doing, the widow of the bombajara. How did the bombajare see the garoshida? Dabi melu. A dandito, this a biwam loop shed. A chumajare do tweet, eh? The bombajapi. The bombajapi mess at the nalai bala, do ye chim a bilulu. ดิลุตินไปเลยเฉชชินตนาไหนบ่ว่าไม่รวยเฉชชินตนาตัดแต่ตัวอเส้นยောက်ตัวไปสวยเนาะสิทธิ์ดักก็เหม็ดน่ะบ่ม้านนี่แหละหลุด้วยอ๋อตนาบาเรตุแม่นอมรุฏัดชาวเอดาลีမျိုးจ้ะတော့เฉชชินไอ้สิทธิ์ดักမျိုးเปียงบ่สวยเปียงနိုင်ยังกองซုံးบ่เอลุมามันเปียงနိုင်ได้บ่สวยกูตีท่ามาหลุเดียวอชูไม่จ้ะแต่ตัวก็ด้้วยไล่ตนาได้สิทธิ์ดักก็เสียไก่น้องหลอก ตบ้อมาจ่าได้สิทธิ์ดักก็90หยาดเนาะผิดไปสิเอาหลอกกะนี้ผิดออกซะจูซาเตียไก่น้องเล้ไปဝင်ซ้ําบ่อูตนาได้สิทธิ์ดักก็อ๋อตูไม่ตีโลมาชาดาโอ้ตูมานี่ดาอี้ชิ้นไม่ปี้ดีโลกูตนาบ่าได้สุดะสิทธิ์กะนี้ตะเฉ็ดกะนี้หลอกไปဝင်หุล่ะไอ้เตียไก่น้องก็นี่เสียไก่น้องผิดล่ะเลยเสียไก่น้องก็นี่90หยาไก่น้องผิดล่ะเลยนอกจ่าတော့ไม่จีนะตบ้อมาจ่าดาก็90หยาไก่น้องอ๋อตนาบ่าดิตูก็ งาตีอ่องบลูลิลุบไปยามเลยม้านี่บาเรตะนาบาเรม้าอ่องงาบลูลิเปาะไปยามเลยไอ้ดิสิทธิ์ดัดเนี่ยเมี่ยนๆล่ะไอ้จ้ะรอสิทธิ์ดัดนักขุ နောက်ကြတော့ဖြစ်ကြည့်လိုက်စမ်းမှာကြီးတဲ့စိတ်ဓာတ်က90ရာနှုန်းငယ်တဲ့စိတ်ဓာတ်က1000ရာနှုန်းတော်တော်ကိုတော်တော်ကိုဘောကမှနေရထိုင်ရအဆင်ပြေးလာငါးဆယ်ရာနှုန်းစီဆိုရင်ကိုကိုအဆင်ပြေးလာငယ်တဲ့စိတ်ဓာတ်က100ရာနှုန်းပဲရှိတော့တယ်ကြီးတဲ့စိတ်ဓာတ်က90ရာနှုန်းရှိလာတယ်ဆိုရင်အများနဲ့အဆင်ပြေးလာကိုမှငယ်တဲ့စိတ်ဓာတ်က90ရာနှုန်း ကြည့်တဲ့စိတ်ဓာတ်က100ရာနှုန်းဆိုရင်ကိုယ်လည်းအဆင်မပြေဘူးအများနဲ့လည်းအဆင်မပြေဘူးဒါလေးတွေစဉ်းစားကြည့်လာတာဘုံဘုံတင်ချာလဲဝါသနာပါတာဦးအဲ့ဒါလေးတွေစဉ်းစားကြည့်တော့မဟုတ်တာပေါ့ငါမြန်မြန်လူကြီးဖြစ်ချင်နေဆိုတာစိတ်ဓာတ်ကြီးတဲ့သူဖြစ်ချင်တာဖျားရှင်ကိုတော့မြတ်ကြီးလည်းအသက်အရွယ်ငယ်ပေမဲ့စိတ်ဓာတ်ကြီးတဲ့သူဖြစ်အောင်နေလာခဲ့တာဘဝဘဝမှာမဟုတ်တာတို့သားတ
ကိုယ်ကလည်းစိတ်မြန်မြန်ကြီးကျင်နေတာလားလူကတဘာဝအရာကြီးမှာစိတ်ကကြိုးစားမှာကြီးမှာကြိုးစားစီခြင်းတာသူများတွေကြိုးစားတာမကြိုးစားတာခဏခါကိုယ်ကိုယ်တိုင်ကြိုးစားရင်အများနဲ့အဆင်မပြေကိုယ်ကိုယ်တိုင်အဆင်မပြေရနေပြေးလားပထမတော့ကိုယ့်ကိုယ်အဆင်ပြေးလာတယ်အများနဲ့ပြေးတယ်မှာပြေးနောက်ဆုံးစိတ်တက်ကြီးမြတ်ကောင်းတဲ့စိတ်တက်တွေဒါကိုယ်မှာကိုယ်စရာနှောင်းလောက်ရှိလာရင်အများနဲ့လည်းအဆင်ပ
chan bo li o lu ji di ne shi ga lu ji di lou dai lai lou khae ya de nga phan ne a lou kha ma lou chin ne lou ya da lou chin ne lou ya da tu ru wai ne win bo ya tu ru khain na sa lou ya da tu ru khain ne du ga kaung na khain yin daw ye ma kaung na khain yin daw nga dukkha yauk ba la lu a da ne be kwa ko da ba de ni chin ne sait ga pu ta yauk the ni chin ne sait ga pu a kaung ga ဟုတ်တယ်သူအတိုင်းဝိုင်းရောက်သွားရင်ကြီးတဲ့သူခိုင်းတာလောက်ရမှာလေမလောက်ရင်ဘယ်သူကလက်ခံမှာတော့အဲ့တော့တခုခုတနေရရာဒီဆံမြုပ်ဖွဲ့တောက်ကြတဲ့သူအဖွဲလေးဝင်လာတော့မှသူတို့ခိုင်းတာလောက်ရပါလားအဲ့ကြောင့်မို့တခြားအဖွဲတွေလည်းဆိုဖုံဖုံဝင်တာတိတ်ဟုတ်ဝါဒနာမပါအဲ့တော့ကိုဟာကိုပဲစိတ်သက်ကြီးမြတ်အောင်ပဲလှုပ်ချင်တာအဲဒီအသည့်လေးတွေများဝင်သွားရင်အဲငရားနေမြန်မြန်ကြီးဖို့ထက်လူကြီးဖို့ထက်စိတ်ကြီးအောင်ကြိုးစားကြပါကြိုးစားနိုင်မိမိတို့ဘဝဖြောင့်တဲ့ဖြောင့်လာပါတယ်ကောင်းတဲ့ကောင်းလာပါတယ်လူရခီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း